ီကနေ့ဟာမြန်မာတက္ကရ1385ခုနှစ်ရဲ့အတာတကြံအကျိုးနေ့ဖြစ်ပါတယ်စစ်တပ်အာဏာသိမ်းပြီးနောက်တတိယမြောက်တကြံလည်းဖြစ်ပါတယ်ကိုဗစ်ရောဂါကူးစက်မှုမြင့်တက်ချိန်2020ခုနှစ်တကြံကဆလို့ဒီနှစ်တကြံအထိပြည်သူတွေတကြံကိုတကြံပြပြတတ်တမပျော်ရွှင်ရတာ၄နှစ်ရှိလာပါပြီအာဏာသိမ်းပြီးနောက်နိုင်ငံတော်မှာဆေးရနာရှင်ဆန့်ကျင်သူတွေကိုပြင်းပြင်းထန်ထန်ဖိနှိပ်တပ်ဖြတ်နေတဲ့စစ်ကောင်စီဟာတစ်ဖက်မှာတော့တိုင်းပြည်အေဂျင့်နေတဲ့အောင်ပျော်ဝဲရွှင်ပွဲတွေစီကားလီဟန်လုပ်ပြလိရှိပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့လုပ်ရက်တွေကစင်တေကိုစိတ်တည်ရင်နဲ့ဖုံးတယ်လို့အငြင်းတန်းအဆက်တကွဲဖြစ်လိရှိပါတယ်။ဒီကနေ့ကြံမှာလဲဆေးရနာရှင်ဆန့်ကျင်ရေးအင်အားစုတွေကအတန်နိုင်တပိတ်လှုပ်ကြဖို့နှုံစော်ထားတာမရှိပေမဲ့ရန်ကုန်လူမျိုးကြီးတွေအပါအဝင်နိုင်ငံတော်မှာအတန်နိုင်တပိတ်နေတွေကလိုဖြစ်နေပါတယ်။ရန်ကုန်မှာစစ်ကောင်စီအုပ်ချုပ်ရေးရဲ့တကြံမန်တက်တချို့သာရှိနေပြီးလူကြုံရေးတင်းကျပ်စွာချထားတာကိုတွေ့ရပါတယ်။ရန်ကုန်မြို့ကပြည်သူတို့ရဲ့ဒီကနေ့နဲ့တကြံအကျိုးနဲ့မြင်ကွင်းသတင်းပေးပို့ချက်ကိုနားထောင်ကြည့်ပါခင်ဗျာ။တကြံဂျူနီကတော့ကျွန်တော်ဒီမြို့ရဲ့ပတ်ကြီးရဲ့အနေထားမြင်ကွင်းကတော့ဒီစုလေပတ်ချလေဆိုလူကြုံရေးအရင်တင်းကျပ်ထားတယ်။ဒီမာပန်ကူလာလမ်းဆိုလို့ရှိလို့ရှိရင်ပတ်စုလမ်းနေပြီးတော့ရှုံမသာလမ်းထီကိုပိတ်ထားတယ်။ကားကြီးဖြတ်လို့မရဘူး။သူလေးပြလာဆိုလို့ရှိရင်လည်းကုံတယ်လမ်းအနေအနော်ထားထိတိကိုပိတ်ထားတယ်။အဲဒီလက်စုံလမ်းကွာတိုင်းမှာလည်းစစ်တပ်နဲ့ရေလုံကြုံကြီးဟိုလက်ထိတ်လက်ထိတ်ကမှရှိတယ်။အဲစစ်ကားကြီးပတ်နေတာလည်းအများကြီးရှိတယ်။လုံကြုံကြီးကတော်တော်လေးတိတ်ကြတာလည်းဒီရေဘက်ခံကားဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ဒီတမန်ပြည်သူအမြင်နဲ့ကြည့်မယ်ဆိုလို့ရှိလို့ရှိရင်ပြည်သူရဲ့ကားကြီးတော့မဖြစ်နိုင်ဘူးထင်တယ်။သူတို့တွေခေါ်ထားတဲ့ကားကြီးဒါမှမဟုတ်သူတို့ရဲ့ဝန်ထမ်းတွေကိုပဲရေဘက်ခံခိုင်းတာတော့တော့ထင်ရတယ်ဗျ။အဲလိုလူတွေကဒီဘူမန်တက်နဲ့အဲဘူမန်တက်ကိုပဲပြန်ပြန်ပတ်ပြီးဝင်နေကြတာဘူမန်တက်ကိုကားလာတယ်ပြီးလို့ရှိရင်စုလေဖျားလန်းနေပြန်ထွက်တယ်ဒီဘူချုံလန်းနေပြန်ပတ်ပြီးတော့ပတ်စိုးလန်းနေပြန်ပြီးဘူမန်တက်ရှိကိုပြောင်းဝင်တယ်အဲ့လိုပုံစံမျိုးသူတို့ဝင်နေတယ်အဲနောက်ပြီးတော့ဗျာသိတယ်မလားဟိုသပင်းတိုးနဲ့အဲ့လိုဟိုတူညီဝတ်စုံတွေဝေ့ပြီးတော့ရေပတ်ခံတယ်ဆိုတာအရင်ကဘယ်တော့မှရှိခဲ့ဘူးလေမြင်ဝင်နေလေဒါစစ်တပ်လောက်မှမြင်ရတယ်ဆိုတော့ဒါစစ်တပ်ကကောင်းလေးပဲဒီလိုပဲလုပ်တယ်လို့ပဲကျွန်တော်တို့ကယူဆတယ်ဗျာเออทีนี้มาทุจาราก็บาเลยสุดแล้วสิทธิ์อนาเต็มนี้เนี่ยเราตะจำแมตต์นี่ยังคงมาไม่ชื่อหรอกอีถุยอูก็เลิกได้မျိုးธรรมแมตต์นี่ไปชื่อเลยเออที่ปุ๊กกี้ก็คอมมีแมตต์นี่สุดแล้วยังคงมาไม่ชื่อหรอกทีนี้มาแล้วลาดูเว้ยลาดูเว้ยยังคงမျိုးมาสิกองซีตัดတွေကိုတိုက်ခိုက်နေတယ်ยังคง UG Association ရဲ့တာဝန်ခံကိုဆရာเจ้าကလည်းสิกองซียินนั้นတွေစစ်စင်းရဲ့ gate တွေเนี่ยအနီးပတ်ဝန်းကျင်မှာမနေကြဘူးပြည်သူတွေကိုသတင်းစကားပေးပါတယ်သူတို့ကတော့စွမ်းကုန်ပဲပုံဖြတ်မှာပဲစွမ်းကုန်ပဲရုပ်မှာပါပဲတကယ်လို့ဟိုဖြစ်နိုင်ခြေရှိတာကပေါ့နော်အများပြည်သူစီကားနေတဲ့နေရာလေးမှာတော့မဟုတ်ဘူးအဲသူတို့အနေနဲ့ပုံဖြတ်ပြီးတော့ဟိုဘယ်လိုခေါ်မလဲအများပြည်သူထိခိုက်အောင်လှုပ်နှာလှုပ်လာနိုင်တဲ့ပုံစံမျိုးတွေပါကျွန်တော်မြင်ရတယ်ဗျအဲဒါတွေပေါ့နော်ကျွန်တော်တို့ဒီတော်လိုင်းအင်အားစုကြီးကလှုပ်တာပါဆိုပြီးတော့ထင်အောင်ထင်မှဖြစ်အောင်ပေါ့နော်အဲဒီလိုမျိုးဖြစ်လာနိုင်တဲ့အတွက်ဟိုဘယ်လိုခေါ်မလဲအသက်ကိုညံဆောင်ညံဆောင်နေပေါ့နော်အဲဒီတော့ကိုအတိညာလေးနဲ့ရှင်ပြီးတော့တွားကြလာကြပါလို့ပဲပြောချင်ပါတယ်ဗျာတကယ်လို့ကျွန်တော်တို့ဒီတော်လိုင်းအင်အားစုပေါ့နော်ဒါကျွန်တော်တို့ဖွဲ့စည်းတစ်ခုဒီရန်ကုန်ယူဂျီဆိုဆီယေးရှင်းတစ်ခုတည်းအနေနဲ့ဆိုရင်တော့မှကျွန်တော်ကအများပြည်သူဒီလိုထူတတ်တဲ့အဲနေရာမျိုးတွေကိုအရင်တည်းကလည်းစီရင်မဖော်ဆောင်လို့အခုလည်းပဲဒီကြံကာလမှလည်းဖော်ဆောင်မှာမဟုတ်ပါဘူးဗျာဒါပေမဲ့အဲဒီစစ်တပ်ခိတ်ချတဲ့နေရာတွေစီရင်နန်းတွေကိုတော့တစ်မျိုးပေါ့နော်အဲတစ်မျိုးပေါ့အဲအဲဒီတော့ပြောချင်တာကတော့ဟိုဘယ်လိုခေါ်မလဲသူတို့ဘက်ကအဖြတ်အမှောက်တွေကိုလှုပ်လာဖို့ရှိတဲ့အတွက်ကိုညံလေးနဲ့ရှင်ပြီးကိုအတက်ကိုကိုဟိုဆောက်ရှောက်ကြပါလို့ပဲပြောချင်ပါတယ်ပြည်သူတွေကအာဏာသိမ်းကာလအတွင်းကြာရောက်တဲ့တကြံနေရက်တွေကိုဘယ်လိုဖြတ်သန်းမလဲဆိုတာကိုရန်ကုန်မြို့ကအမျိုးသား2ဦးနဲ့အမျိုးသမီး2ဦးကအခုလိုပြောပြထားပါတယ်ရန်ကုန်တကြံကတော့တိတ်မစီဘူးကိုမစီဘူးကိုအဲဘာမှမတွေ့အောင်ဒီအိမ်ထဲမှာဘလူးမှလည်းမတွေ့အောင်ကလေးတွေလည်းဆော့တာမရှိဘူးကားလေးတွေလည်းနည်းနည်းပါးပါးသွားတာမတွေ့ဘူးကြံဆိုပြီးသွားတဲ့ကားတော့မမြင်အောင်ဘာမှမရှိဘူးကိုအိမ်ထဲမှာပဲနေပဲဒါပဲအဲအိမ်သားဝင်းကျင်သားမှာတော့တခုတည်းတော့တွေ့အိမ်ကြီးကထွက်ပြီးတော့အကြံမန်းတက်စောက်ထားတာဘာညာရောတိတ်မတွေ့အောင်အဲသူတို့ဘောရရက်ွက်မန်းတက်ပုံစံမျိုးပေါ့လမ်းကိုပိတ်ပြီးတော့အဲဖွင့်ထားတဲ့မန်းတက်မျိုးပေါ့အဲဆိုကမန်းတက်ပဲပေါ့ဆိုကလုတ်တဲ့မန်းတက်ဟုတ်ဆိုကလုတ်တဲ့မန်းတက်တွေကတော့မရှိဘူးလက်ရှိဒီနိုင်ငံမှာတကြံပွဲတော့တည်နေပြီလို့ပဲမြင်နေပါတော့เนาะဘာလို့ဆိုတော့အဲ့တကြံရဲ့အငွေအသက်အရသာလူအုပ်ကြီးနဲ့အတူတူပျော်ပွဲရှင်ပွဲဆင်နွှဲတယ်ဆိုတဲ့ဟာမျိုးဖြစ်တယ်ပေါ့နော်အဲ့ဒါကြီးကအခုအချိန်မှာမရှိတော့ဘူးဆိုတော့လူအများစုကအဲ့လိုမျိုးမပြောချင်တော့အဲ့လိုမျိုးပြောရမယ့်အချိန်လို့လည်းမခံစားရတော့ကိုလုံးဟိုခုပါတော့ကိုပဲဒီတကြံပွဲတော့
ပိုက်ရက်တစ်ခုလိုပဲယူပြီးတော့ကိုယ့်ဘာသာကိုတခြားနေနဲ့ဟိုလိုကိုယ့်ဘာသာကိုလူတွေဘာနဲ့တွေ့တယ်သူကအရင်ကငယ်ချင်းတွေဘာနဲ့ပေါင်းသင်းတွေဘာနဲ့တွေ့ပြီးတော့စားတာတောက်တာအနေနဲ့ပြောရင်ပြောလိုက်မယ်ဒါပေမဲ့တခြင်းဆိုတဲ့အရာတာနဲ့အပြင်မှာရေပတ်တယ်စူရီတာစားတယ်မဟုတ်ရင်ဘောလုံးတယ်အဲ့လိုမျိုးတကယ်စစ်မှန်တခြင်းအမွေတဲ့အရာတာတော့ဟိုရှိလည်းမရှိတော့ဘူးဘယ်သူမှလည်းဖန်တီးလုပ်ယူခြင်းနေတယ်လို့လူအများစုပေါ့လေဖန်တီးလုပ်ယူခြင်းနေတယ်လို့မထင်ဘူးဒီနေ့လည်းဒီရပါပွင့်ကောင်းမဲ့အချိန်နေပေါ့နော်ဒီနေ့မှာတော့အရင်ကမနစ်ကထပ်စားပြီးတော့မှပို့ပြီးတော့မှဟိုကိုယ့်ဘက်ကလုပ်ပါမယ့်ရှားကြောင့်ဟိုအိမ်တိမ်မှရှိဘူးလေနော်ကိုယ့်အိမ်မှာနာရေးဖြစ်နေလို့ရှိရင်တောင်မှအဲ့လိုမျိုးတွက်ကြည့်လို့ရှိရင်တောင်မှအခုဒီလိုကမ်းမြူကိစ္စမျိုးဖြစ်ထားတာကကိုင်ငါမိသားစုဝင်တယောက်အနေနဲ့တွေ့ကြရင်တော့ရက်လည်မဖြစ်သေးတဲ့ကာလမျိုးပေါ့နော်ဒီလိုမျိုးမှာဘယ်လိုစိတ်နဲ့အပြင်ထွက်မလဲပေါ့နော်ဟိုကိုယ့်ရဲ့မသိစိတ်ကပျော်ရှင်တော့မှဒီဘက်မှာတစ်ဖက်မှာအာဏာစိတ်ဖြစ်ပြီးတော့မှဗာလဲတေချာဘက်ကိုဟိုနာကြီးမှုတည်ပြီးတော့ဒီစနစ်ကိုငါတို့နိုင်အောင်တိုက်မယ်ငါတို့တက်နိုင်တဲ့ဘက်ကအင်းထဲမှာနေရမယ်ဆိုလည်းအင်းထဲမှာနေမယ်ကလစ်ရမယ်ဆိုလည်းကလစ်မယ်ငွေလူတန်းရမယ်ဆိုလူတန်းမယ်အဲ့ဒီပုံစံမျိုးနဲ့ဖြတ်တယ်ကိုချင်ရထားရတဲ့ချန်ကာလာပါခုနှစ်တကြံပွဲတွေကိုစီကားစေဖို့စစ်ကောင်စီကအစိုးရရုံးဝန်ထမ်းတွေကိုဌာနအလိုက်လူရည်တတ်မှတ်ချက်နဲ့ရည်ကစားကြဖို့ညွှန်ကြားထားတယ်လို့သတင်းတွေထွက်ပေါ်နေတာရှိပါတယ်ရန်ကုန်ကရက်ကွက်တချို့မှာတော့ကလေးငယ်တွေရေပက်နေကြတာတွေ့ရပြီးစရုဒီသာကျွေးမွေးလှူဒန်းမှုတွေတွေ့ရပါတယ်။အာနာသိမ့်ပြီးနှစ်နှစ်တာအတွင်းစစ်ကောင်စီရဲ့တပ်ဖြတ်မီးရှို့မှုတွေကြောင့်မီးလောင်မြင်ဖြစ်နေတဲ့အညာဒေသမှာတော့တော်လိုင်းရေးအဖွဲ့တွေကတန်ချက်တွေထွက်ဖို့ရှိပါတယ်ခင်ဗျာ။